နိဗ္ဗာန်ကိုနိဗ္ဗာန်ကိုမျက်မှောက်ပြုပါရခြင်းမျက်မှောက်ပြုပါရခြင်းဤငါဤငါဘုရားတရားဘုရားနာတိဟုသောနာတိဟုသောရတနာမြတ်သုံးပါးနှင့်ရတနာမြတ်နှင့်အင်္ဂါ၅ပါးရှိသောအင်္ဂါ၅ပါးရှိသောသီလတော်မြတ်သီလတော်မြတ်သိက္ခာပုဒ်တို့ကိုသိက္ခာပုဒ်တို့ကိုဘုံမြူဒုံခံယူသောတိပါဤသောတိပါဤအရှင်ဖေယအရှင်ဖေယအပမတိနသမာတိတာအာမဘန္တိပါအရှင်ဖေယဒီရတော့ဒီရဖြစ်တရားများနာကြနိုင်ပါပြီမိမိတို့ရဲ့မိုက်ကလေးတွေကိုပိတ်ထားလိုက်ပါမိုက်လေးတွေဖွင့်ထားပါတယ်အဲ့တော့ယနေ့မိမိတို့တောင်းရင်သာနှက်ပြီးမှတက်ရောက်ပြီးတော့ဖရာဘုသင်္ကန်းစာလောက်ကြရမှာဖြစ်ပါတယ်ဒုတိယဖရာတွေဒုတိယဖရာနောက်မှာဒီနေ့မှာတော့တောင်းရင်သာနှက်ပြီးကိုတက်ရောက်ပြီးတော့ဖရာဘုသင်္ကန်းစာရှင်ဘာပေါ်များအထုတ်ကြရပါမယ်မိုက်လေးတွေပိတ်တာပြီ။မိုက်ရဲ့သူဆောင်ရှိတာ။ဟာလာပေးတာမဟုတ်ကိုနိုင်တည်းလာ။ Okay. ရောက်ပြီ။နောက်ငယ年年年都到年大那比我都要比了不要不定量他老家也蛮撇巴的那么我在那不要不定量他要点看吧这就啊用几点不顾的嘞是巴的没有几点不顾的嘞是巴的那么用几点不行没有几点不行下路不要去标的这个里是巴的不都用用不用用မဘက်ကခင်သိရှိတယ်ဆိုတဲ့ဒီစကားလေးဆရာတော်ဘုရားကြီးပြောကြားခဲ့တာလေးရှိပါလေ။ဦးဇင်းတို့ခင်သိဆိုတာဦးဇင်းတို့မောင်တော်မြေစင်းတော်ရဆရာတော်ဘုရားကြီးရဲ့တူမတော်လောက်ကြာမယ်ထင်ပါလေ။ဆရာတော်ဘုရားကြီးရဲ့ရွာနီနာအလဲစုရမှာရှိတဲ့မခင်သိသုံးနှစ်တပီကလေးကမျက်စီမမြင်ရပါဘူးတောင်းနေသမီးနဲ့မျက်စီမမြင်ရတဲ့မကင်သိန်းကိုခေါ်ပြီးတော့မှဆရာတော်ပြရေးစံသက်ခဲ့တာဖြစ်ပါလေဆရာတော်ပြရေးဒီနေ့စနစ်တည်းရရှိပြီးတော့ဖရာတွေဖုံပြောကြည့်တယ်ဖုံလို့ရတယ်လက်တွေ့စံသက်သောအနေအားဖြင့်မကင်သိန်းကိုဒီနေ့စနစ်လေးတွေတင်ကြားပေးပြီးတော့ဖရာဖုခိုင်းတဲ့အခါမှာမကင်တုံးနေတမီကလေးကမျက်စိမမြင်ရတဲ့မကင်သိန်းဟာဖရာတွေကိုအကုန်လုံးကြက်ကြက်နန်းနန်းနဲ့မြင်ရတွေ့ရခဲ့ပါတယ်။အားရမို့ဆရာတော်ဘုရားကြီးကဘသူယုံယုံမယုံယုံငါဘက်ကခင်သိန်းရှိတယ်တဲ့တုံးနေတမီကလေးကမျက်စိမမြင်ရတဲ့ပုံကိုတောင်မှအနီးအဝေးနဲ့ပြည်မြတ်ပြည်ကဘုရားတွေဖုလို့ရတယ်သူလက်ခံယုံကြည်တယ်အဲ့တော့ဦးဇင်းတို့ဘုရားဘူးတင်ငန်းစာမနေ့ရက်လည်းပဲပြောခဲ့ပါလေပေါ့နော်မတ္တမလည်းပဲအံ့ဩစရာကောင်းပါလေဦးဇင်းတို့ဒီရှိမှပေါများအထုတ်တုံးကလည်းပဲဒီပတ်စကုအဖေညင်ရတဲ့ဒီပတ်စကိအဖေညင်ရတဲ့ဘောတရားကိုမှန်းဆပြီးတော့မှအထုတ်တယ်ကြည့်ညိုလို့ရသွားတာရှိပါတယ်။
တယ်ဘုရားဘုဒ္ဓင်္ဂသာကိုရှောက်ကြတဲ့အခါမှာတချို့တန်တရားများတဲ့ပုဂ္ဂိုလ်တွေကဟုတ်ရောဟုတ်ရဲ့လားဟုတ်နိုင်ရဲ့လားဖြစ်နိုင်ရဲ့လားဟုတ်နိုင်ရဲ့လားဖြစ်နိုင်ရဲ့လားတကယ်တရားနာကြည့်လိုက်တော့လေတခုတယောက်တည်းပြောတာမဟုတ်ပဲနဲ့အပတ်စဉ်တိုင်းအပတ်စဉ်တိုင်းယောဂီအတီးတီးရှောက်သွားကြတာလေးတွေတွေ့ရအမြင်ရတယ်ပေါ့နော်ဓမ္မဥစဉ်တို့ online တရားစတင်ပြီးတော့လို့တော့ကိုယ်ထဲမှာယောဂီတွေရဲ့တရားလျှောက်တဲ့ຢာလေးတွေမတင်ရယ်မတင်ခိုင်းခဲ့ပါဘာလို့မတင်ခိုင်းတာလဲလို့ဆိုလို့ရှိရင်မယုံတဲ့ပုံကိုယ်ကြီးရေးကြည့်မှဆိုလို့ဆိုပြီးတော့ပါမတင်ခိုင်းခဲ့တာ online ဆိုတဲ့သဘောတရားအကောင့်တဲ့အစိုးဘက်မှာပဲရှိတာများပါတယ်ယောဂီပုဂ္ဂိုလ်ကတကယ်ကြာကြာနာနာဖူးရပေမဲ့မယုံတဲ့ပုံကိုယ်ကြီးကဟိုဘက်ကနေထောက်ဒီဘက်ကနေထောက်ပဲဆိုရင်ဒီယောဂီပုဂ္ဂိုလ်စိတ်တည်းကြစိတ်တည်းညစ်တော့မှဆိုလို့မတင်နိုင်ခဲ့တာပါအခုတော့ဥစဉ်တို့တင်လို့ရတော့ပါပြီဘာကြောင့်လဲလို့ဆိုလို့ရှိရင်ကိုယ့်ဘက်မှာတွေ့ရမြင်ရတဲ့ယောဂီပုဂ္ဂိုလ်တွေဟာအပတ်စဉ်30ခန့်ရှိလာခဲ့ပြီဖြစ်တည်တွင်မို့ယောက်များစွာရှိသွားပြီပေါ့နော်ဘယ်သူပဲမယုံလို့လာပြောပြောပေါ့နော်ကျန်တဲ့ယောဂီပုဂ္ဂိုလ်တွေကဝင်ပြီးတော့မှဖြည့်စုကြတော့မှဖြစ်တည်တွင်ဖို့ကိုချီမှတော့တည်ရင်တင်လို့ရပါပြီဆိုပြီးတော့မှခိုင်းတာပါလေပေါ့နော်အဲ့တော့ဆရာတော်ဘုရားကြီးကလည်းပဲဒီနေ့စနစ်ဒီကိုနှစ်ပေါင်း30ခန့်ပြိပင်ခဲ့ပါတယ်ဘာမှမပြောရဘူးငါเจ้าမှလာပြီးတော့မှတရားထိုင်လို့ရတယ်တရားနေ့စနစ်ပြီးမယ်ငါဆုံးခံမယ်ဆုံးခံလို့ရတယ်ဆုံးခွန်ရလာတဲ့ဆုံးခွန်ကိုပဲညတ်တာပြီးတော့မှပဲဝိတုံးစေရမယ်အဲ့တော့ဥစဉ်တို့ဆရာတော်ဘုရားကြီးဆုံးခံတယ်ဆိုတာဥစဉ်တို့မောင်းတောင်တောင်ကုန်းရှိရွာပေါ့မောင်းတောင်တောင်ကုန်းရှိရွာဆိုတာဥစဉ်တို့မောင်းတောင်ရွာကြီးမှာမခံပါဘူးညောင်ကရွာမှာဆုံးမခံပါတောင်ကုန်းရှိရွာတောင်ကုန်းရှိရွာဆိုတာဥစဉ်တို့မောင်းတောင်နဲ့ညောင်ကရဲ့ကြားထဲမှာရှိပါတယ်အဲ့တော့ဥစဉ်ကတောင်ကုန်းရှိရွာထဲမှာပါတဲ့အစုကြီးရွာဥစဉ်တို့ရဲ့ចောင်းနေဆရာတော်ဘုရားဆရာတော်ဥက္ကိလသားကဥတင်တို့ရွာရဲ့တခြားဘက်ကနေပူစုရဆရာတော်ဘုရားကြီးရဲ့ရွာကဥတင်တို့ရွာနဲ့သာတင်ကျောင်းအတူတူတည့်ရတဲ့ရေကန်စုရနီးကပ်လေးတွေပါရှေ့ရွာရှိပါတယ်အဲ့ဒီရှေ့ရွာကိုတပတ်စီစွန့်ခံကြွပါတယ်ဒီနေ့ဒီရွာကိုတပတ်စွန့်ခံကြွတယ်ဆိုလို့ရှိရင်နောက်တစ်ပတ်ရောက်တဲ့အခါမှာအခြားရွာတွေကိုစွန့်ခံကြွပါတယ်အဲ့တော့ဥတင်တို့ကငငယ်တုန်းကကိုရမွေးခင်မှာចောင်းသားဘောဟာនិសတ်တရားလာ။ဆရာတော်ဘုရားရဲ့တည့်ရဲ့ကြီးတဲ့အခါမှာဆုံးခံထွက်လို့အစင်းမပြေတော့မောင်းတော်ရင်သက်တိုက်ကန်နေပြီးတော့မှတန်ခါတော့နှစ်ပါးနဲ့ចောင်းသားတရားပို့ပြီးတော့မှဆရာတော်ဘုရားကြီးကိုဆုံးခံပြုစုရတာပါ။အဲ့တော့ဦးသိန်းတို့တွေကငယ်တုန်းကကလေးကចောင်းသားဘောဟာကလေးဆရာတော်ဘုရားကြီးကိုဆုံးခံပြီးတော့မှပြုစုခဲ့တယ်။တောင်းခွင့်ရှိရွာကပုဂ္ဂိုလ်တွေမောင်းတော်ရွာတွေကပုဂ္ဂိုလ်တွေဆရာတော်ဘုရားကြီးကိုဆောင်းလျှောက်တော့နေရာပြန်လဲပြန်ညာအိမ်ညာနေလာရောက်ပြီးတော့မှတရားထိုင်ကြတာလည်းရှိပါတယ်။ယောဂီကမ္မထံကျောင်းလေးတွေကလည်းပဲအများကြီးမဟုတ်ဘဲနဲ့အားတဲ့ချိန်မှာကမ္မထံတရားတွေလည်းလာပြီးတော့မှအားထုတ်ကြတယ်။ဝိဇ္ဇဉ်တို့စွန့်ခံပြီးရလာတဲ့စွန့်ဟင်းမှကိုပဲဆရာတော်ဘုရားနဲ့သံဃာတော်တွေတရားထိုင်တဲ့ယောဂီပုဂ္ဂိုလ်တွေပေါ့နော်မြတ်တာပြီးတော့မှသုံးဆွဲပြီးတော့မှတရားအထုတ်နေကြတယ်။ဥဒိနောသာရင်တိုက်တီရောက်အသေးရကြီးတဲ့အထိဒီနည်းစနစ်ဒီသူတို့အားထုတ်ဖို့တယ်ဆိုတော့ဥဒိနောဖိုးပွားတယ်မပြောခဲ့ပါဘူးဘာလို့မပြောတာလဲဆိုရင်ဆရာတော်ဘုရားကြီးကမပြောခိုင်းလို့မဟုတ်ဆိုပြီးတော့မပြောတာပါတော်တော်များများဥဒိနောရဲ့ဖိုးပွားတွေကဒီနည်းစနစ်ကိုရရှိထားတော့တယ်နောက်ပိုင်းဥဒိနောဆရာကြီးဓမ္မဆရာဦးထေလိုင်ပြည်စင်းဆရာကြီးကဆရာတော်ဘုရားကြီးနဲ့ဆရာကြီးဓမ္မဆရာဦးထေလိုင်ဟာညီကိုအရင်တော်ဆက်ပါနေအဲ့တော့မြေသိန်းတို့ရဆရာတော်ဘုရားကြီးတို့ကြောင့်ပါတရားတွေအားထုတ်တော့ဆရာကြီးဥထိလိုက်ရလည်းပဲအထင်သေးတယ်လို့ပြောပါမယ်ငါနောင်တော်ကြီးဘာတွေအားထုတ်နေလဲမသိဘူးပေါ့မေးလည်းမမေးဘူးဒါတဲ့ကဝတ်ချက်ပြန်တဲ့ကဝတ်ချက်ဒီဘောတရားပဲရှိတယ်ဒါနဲ့သာသနာရေးဝန်ကြီးဌာနကနေပြီးကံဒီနည်းနည်းစနစ်ကတော့ပျောက်ပြတ်တော့မယ်ဓမ္မထာနေဝိပဿနာကိုကူးတဲ့နည်းစနစ်တွေကတော့ပျောက်ပြတ်တော့မယ်
ဟောဒီကနေ့တန်ဃာရှိစင်ဆက်တုန်းကတန်ဃာတော်ရှင်သူမြတ်ဒီကြိုးစားပွားများအားထုတ်ခဲ့တဲ့ဒီကနေ့အခုချိန်မှာဘယ်လိုထိမ့်သိမ့်ထားသလဲဆိုတော့အဲ့ဒီချိန်မှာသာသနာတော်မှာကြံပြရာကြီးဖြစ်နေတဲ့ဆရာကြီးဓမ္မစီယာဦးထေလိုင်ရဲ့နောင်တော်ကြီးမောင်တော်မြေသွင်းတော်ဆရာတော်ပြည့်ရထိမ့်သိမ့်ထားတာကိုစုံစမ်းလိုက်တော့တွေ့ကြရတယ်။ဒါနဲ့ဆရာတော်ဘုရားကြီးကိုစိတ်ကဲကြည်ကံပြီးတော့မှတရားများပြတာပြီးဖို့ဆိုပြီးတော့မှခွန်ပန်းကြပါလေ။ဆရာတော်ဘုရားကြီးကမျိုးစုံညင်းပေမဲ့ဆရာကြီးဓမ္မစီယာဦးထေလိုင်ရဲ့အဖို့တိုင်းမှုကြောင့်မို့ပထမအဆုံးအချိန်မောင်တော်မြေသွင်းတရားစခန်းဆိုပြီးတော့ရန်ကုန်မြို့မော်ပြီးလာပဓာရွာမှာဖြစ်ပေါ်ခဲ့ပါလေ။ပေါ့နော်လာပဓာရွာလည်းပဲဦးသနုရွာဘက်ကဆရာတော်ဘုရားဦးသူစိတ်တာဆိုတာကြောင်းထိုင်ပါလေ။အဲ့ဒီအချိန်ကနေစပြီးတော့မှဦးသင်တို့မောင်းတောင်ပြည်စင်းဒီတပြေးပြေးချင်းနဲ့ပြန်ပွားလာတာပါတကယ်တကယ်ကျေးဇူးတင်ရမှာကတော့ဆရာကြီးဓမ္မစရိယဦးထေလိုင်ကိုကျေးဇူးတင်ရမှာဖြစ်ပါတယ်ဆရာကြီးဦးထေလိုင်မှပြန်ပန်းကံသူရဲ့နောက်ဆုံးနေဝင်ချိန်တွေမှာပြန်ပန်းကံမီမလုပ်ခဲ့ဘူးဆိုလို့ဒီစီဒီစီမှာဒီလိုတရားနည်းစနစ်တရားရမှာရောက်မှာမဟုတ်တော့ပါဒါကြောင့်မို့ဆရာကြီးဦးထေလိုင်ကိုလည်းပြန်ပြီးတော့သူပဲကျေးဇူးတင်ရပါပါဘောနော်အဲ့တော့ဦးဇင်းတို့မောင်းတောင်မြေစင်းဒီတရားစကန်အစတုန်းကဦးဇင်းတို့မိတ်ဆက်ပြောကြားခဲ့တယ်ဒါတော့မသိဘူးဘောနော်အခုမှပြောကြရမောင်းတောင်ဆိုတာရွာရဲ့နာမည်ပါဦးဇင်းတို့ရဲ့ဇာတိကြီးတကိုင်းတိုင်းဒေသကြီးဘုံရခရိုင်ဘုတလင်မြို့နေရဲ့မြောက်ပက်23မိုင်ခန့်ဝေးတဲ့မောင်းတောင်ရွာကြီးဆိုတာရှိတယ်။မောင်းတောင်လို့ပြောလိုက်တာနဲ့လူတွေကလည်းအထင်ကြီးသွားတာပဲ။ရဟန်းတွေကလည်းပဲပေါ်တေးတေးလို့အထင်ရဲ။ဘာလို့လဲလို့ဆိုရင်မောင်းတောင်ဘက်ကပညာရှိပုဂ္ဂိုလ်တွေထွက်တယ်။အကျော်မော်ပုဂ္ဂိုလ်တွေတကယ်ထွက်ခဲ့တဲ့နေရာဒေသပဲ။မသိတဲ့ပုဂ္ဂိုလ်တွေကတော့မသိဘူးပေါ့နော်။တကယ်သိတဲ့ပုဂ္ဂိုလ်တွေဇာပိပဲမာရောရံကျော်မော်ပဲမအောင်ကြည့်လိုက်တယ်အတိတဲ့ပုံကိုရတယ်မောင်းတောင်လို့ကြော်လိုက်ကြားလိုက်တာနဲ့တပြိုင်တည်းအထင်ကြီးစိတ်က90ကျော်ရခိုင်နှုန်းထိရှိသွားတယ်အဲ့တော့ဦးစင်းတို့မောင်းထောင်ရွာကဘယ်လောက်လောက်ရှိတယ်ဆိုအင်ချေပေါင်း3တောင်4တောင်လောက်ရှိပါမယ်တော့မကြမြို့မကြရွာကြီးတိုင်တယ်စေယုံနေရှိတယ်အထက်တန်းချောင်းနေရှိတယ်ပေါ့နော်မြို့နဲ့အင်္ဂါရတူတဲ့ຢာလေးအမှန်တကျအကုန်လုံးရှိတယ်လမ်းမဆက်သွေးရလည်းပဲကောင်းမွန်တယ်အဲ့ဒီမောင်းတော်ရွာမှာအဲ့ဒီရွာတရွာတွေမှာလည်းကြောင်ပေါင်းဘယ်လောက်ရှိတာလဲလို့ဆိုလို့ရှိရင်16ကြောင်ရှိပါတယ်ဦးဇင်းတို့ငယ်စဉ်တုန်းကစည်ရင်ရ16ကြောင်ရှိပါတယ်အခုတော့ဦးဇင်းတို့ထပ်တိုးကြောင်လေးတွေ35ကြောင်တိုးလာတာဖြစ်တဲ့အတွက်16ကြောင်မကတော့ဘင်းနဲ့19ကြောင်18ကြောင်လောက်တော့ရှိနေလိမ့်ပြီရှိနေပြီလို့ထင်ပါတယ်အဲ့ဒါလိုကြောင်းပေါင်းကြောင်းများစွာမှာရှိတဲ့ယဟန်တန်ဃာတွေကိုစွန့်ကွန်ပြည့်စုံအောင်စီမံပေးနေတဲ့တရားတရားတစ်ကြွတ်ထစ်တန်တဲ့ရွာကြီးတည်မှာဖြစ်ပါတယ်။အဲ့တော့ရှင်ဘုရားကြောင်းပေါင်း16ကြောင်းအဲ့ကြောင်းကယဟန်တန်ဃာတွေရာတစ်ပါးနှစ်ပါးပဲရှိမှာပေါ့ဆိုပါဒီလိုတင်ပြရှိတယ်။တစ်ပါးနှစ်ပါးရှိတာမဟုတ်ပါဘူး။ဘောင်းတော်မြေသင်တရားဆက်တော်ဘုရားကြီးဘုလားဘုရားတင်းတုံးတဲ့ရွန်းဆက်တိုက်တူဆိုလို့ရှိရင်အဲ့ဒီရွန်းဆက်တိုက်မှာပဲတန်ဃာကကျောင်းသားက30ယဟန်တန်ဃာအပါ100ကျော်လောက်ရှိပါတယ်။နောက်ဦးဇင်းတို့ရဲ့သပေးပင်သပေးပင်ခိုင်းဆိုတာကြီးပါတယ်။သပေးပင်မှာဆိုလို့ရှိရင်လည်းဒီလိုပဲကျောင်းသားတွေကလည်းမြောင်များစွာယဟန်တန်ဃာတွေကလည်းပဲမြောင်များစွာနောက်မြောက်ခွန်းတောင်ဆိုတာရှိတယ်။အမောင်တော်တန်နာပိုင်ဆရာတော်ဘုရားကြီးတည်ခဲ့တဲ့ဖရာရဲ့နာမည်မြောက်ခွန်းတောင်ဖရာကျောင်းပေါ့။အဲ့မှာဆိုလို့ရှိရင်လည်းတန်ဃာအပါ90 80တရားနီးပါးရှိတယ်။တော့တိုက်တယ်ဆိုဆိုရင်လည်းဒီတိုင်းပဲတကြောင်တကြောင်မှာတန်ခါအနည်းဆုံးမရှိဘူးဆိုလို့ရှိရင်အပား20 30 50ရဲ့အထက်မှာပဲမူလဗုဒ္ဓမြေစင်းတော်ရဆရာဘုရားကြီးရဲ့ကျောင်းဆိုရင်တော့တရားကျော်လောက်ကိုရှိတယ်အဲ့တော့နေ့စဉ်မနေ့တိုင်းဦးဇင်းတို့ငယ်တုန်းကဆိုလို့ရှိရင်သွန်ကန်တဲ့အခါမှာတန်းစီပြီးတော့ကြွားကြရတယ်ရွတ်ဆက်တန်ခါတန်းတိုက်တဲ့တန်ခါတန်းရခွန်းတော်တန်ခါတန်းမောင်တော်ရာပုဂ္ဂိုလ်ဒီကစွန့်ချန်ကစွန့်ခွက်စွန့်အုပ်လေးတွေရှေ့မှာကြာထားပြီးတော့တဒန်းပြီးတဒန်းတဒန်းပြီးတဒန်းတဒန်းပြီးတဒန်း
送老你的我来看金牛杯人工地也不能大家不讲的这苦嘛但是我帮我那些就东西还落地西的那他的我送工地送啊西门比奶奶刷衣不能这个基础点也刚把的不能我真的是这个基础点把的我真的也在地面这老大家的太淡的刷衣那没吧毛桶毛桶是的哎毛桶要么所以我真的是比这个冬天没你无痛牛的生大角度无恶的但求无角辣的你不鼓励推给的杨北高说的是那边不得毛毛桶大的那边都得要毛桶大的那边的萨迪亚别推给的哎那你那文件啊有啊的呀下到别的呀这个评价是就没得推给的你呀里面我的那些毛桶也得被尿干下到乌布的推给的我被鬼多比较近的时候先三遍的不能哎妈是留下来的下到别的推给的不能乌布了半的那里这个周末的特别的你要提到的不能大家不忙到所在学院南北不能忙到学院以前所在那边的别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 为那啥的所在细胞的骨头变得不大吧我真的也给这样吧对你比较马上的比较一夜的陪伴你比较马将来南北我比给他吧我以为那啥的所在没所以带吗我以为呢他们是第二天国家的龙比龙母小白狗看到变了比较马地比较东部接破亚的所比较看到变了的开以前都是要到别人的毛衣没得老师的鞋下巴鼻的或者用色带几股没听听的马到多处都没说比较嘛 TPT 不敢没接开那边的用色带几股略比给比较嘛下到别人的多处的还有多处的看嘛下到为哪里比较嘛心里啊多处的看嘛微微冷冷那么多吧你这比较那边我早晓得不一样啊这边有的班上的米咖喱的六万美哎那里的毛囊有安的是俺们的看为老店的亚地道的车把手臂的马是亚洲为哪里比较吧你的亚地道里有一笔把的叫那没有那边是亚洲比亚别比给把的哎你要不留比亚的所以巴黎是卡不密的他不密的他的巴黎里有一来的不密苏的米的他苏的米的不密苏的米是他苏的鸡的刚才来往表面是不是地米啊地米啊鸡米的米皮啊没奥米皮啦没米啊苏鲁达的米先苏的奥米苏的我表达吧不密的他不密是他苏的那得别不修吧的那么如果国的马苏鲁西奥米包苗不要对把老地坦那没有不能把你也得了啥的没有不能把老大没有娘老大没有เออตะเกออောင်มีนี้เนี่ยဆိုဆိုတော့မြေစင်းနေရခြင်းပေါ့เนาะတကယ်အောင်မြင်သွားမှာပဲအဲ့တော့မြေစင်းနေမှာဘာကြောင့်အောင်မြင်နေနေပြီအောင်မြင်နေတယ်လို့ပြောအောင်မြင်သွားမှာနေတကယ်လောကီမှာအကျိုးပြုတဲ့အရာတွေကမြေစင်းနေတဲ့မှာပါနေတယ်ဗုဒ္ဓံတို့တတိပမာပွားတက်ပွားပြစ်သွားမယ်ပွားတက်သွားမယ်ဘယ်လိုပွားရမယ်ဘယ်လိုစိတ်နေစိတ်ဓာတ်ထားရမယ်တိတက်သွားတိသွားပြီမေတ္တာဘယ်လိုပွားရမယ်မေတ္တာပွားတဲ့ကဘယ်လိုလေးစိတ်ထားရမယ်ဘယ်လိုအာယုံပြောတိသွားပြီသာတော်ကြည်လူတန်းတွေအတွက်အောင်မြင်တော့ချက်ဒီပဲဖြစ်ပါတယ်။ဒါကြောင့်မို့မြေစင်းဆိုတာအောင်မြင်ပါ။မိမိတို့ကိုတရားရှိမှဘွားများအထုံနေတယ်ဆိုတာအောင်မြင်နင်းနေခြင်းဖြစ်ပါတယ်ပေါ့နော်။အောင်မြင်နင်းခြင်းပဲ။အောင်မြင်နင်းတယ်ပေါ့နော်။ဒါကြောင့်မို့မောင်းတောင်ဆိုတာရောရဲ့နာမည်မြေစင်းဆိုတာအောင်မြင်လို့ပဲသတ်မှတ်ပါအဲ့ဒါကိုရည်ရွယ်ပြီးတော့မှမောင်းတောင်ပြည်စင်းဆိုပြီးတော့မှဖြစ်ပေါ်လာတာ။သူများတွေပြောတယ်မြည်စင်းမြည်စင်းတစင်းစင်းစင်းပြီးတော့မှဘာပြောလို့ပြောမှမသိပဲဖြစ်နေလိမ့်မယ်ပေါ့နော်။ဒါကြောင့်မို့ဦးစင်းတို့ဒီမှာဗောလန်တီးယားလုပ်တဲ့ဥစားလေးကိုဆိုလေမှားထားရတယ်ပေါ့နော်။မြည်စင်းရဲ့အရာကိုသိအောင်လုပ်တာလို့
ဝမြေစင်းဆိုတဲ့အရာတွေတရားသာသနာပြုနေပြီးတော့မြေစင်းဆိုတာဘာလဲဆိုပြီးတော့လာပြီးတော့မင်းဘလုံးမှမတည်ဘူးဆိုလို့ရှိရင်ရှက်စရာကောင်းတယ်ဆိုပြီးတော့မှပြောထားရတာလေးတွေရှိတယ်ပေါ့နော်အကြောင်းအဝေယဝစ္စာတွေဆိုလို့ရှိရင်လည်းပဲပြောထားရတယ်ပေါ့နော်တော်တော်များများမြေစင်းဆိုတဲ့အနေတိတ်ပဲကိုမတိကြတာရှိတယ်ပေါ့နော်အခုလည်းပဲမိမိတို့မြေစင်းဆိုတဲ့အနေတိတ်ပဲဟာပါဠိလိုပြောမယ်ဆိုရင်ကြီးမြတ်သောမြေဒါရန်လိုက်အောင်ပြောမယ်ဆိုရင်အောင်မြေအောင်မြေဆိုတာမြေပင်ပဲပေါ့နော်အောင်မြေမှုရရှိတော်ပါလိမ့်မယ်ပေါ့နော်လောကီမှာရောလောကုတ္တရာမှာရောအဲ့တော့မြေစင်းလေးမှာတူတူခြားခြားတွေရှိပါတယ်တရားမှတ်တဲ့အခါမှာဘယ်လိုဘယ်ရနေစထူးခြားတာလဲဆိုတော့မှတ်ပြီဆိုကြတဲ့ရတခြားနည်းတွေနဲ့မတူဘဲနဲ့အရင်ဆုံးမျက်စီစီးရတာဘယ်လိုတော့ငယ်တုန်းကလည်းပဲအံဩတွေပေါ့နော်တခါကြီးတွေမာကြီးတွေသူတို့ရဲ့အခန်းလေးထဲမှာဖွင့်ပြီးတော့မှတရားထိုင်ရလုံးကြီးရစီဘာများလုံနေကြလဲမသိဘူးပေါ့နော်ចောင်းသားဟောခက်ငယ်ငယ်ဆိုမသိဘူးတရားမှတ်တယ်လို့လည်းပဲမထင်ဘူးရစီကြီးကိုရလုံးကြီးကိုပေါ်ဝါကြီးအဲယောဂိတပည့်ကြီးစီးပြီးတော့ဘာလုံနေလဲမသိဘူးဦးဇင်းတို့မှတ်တုံးကလည်းတုံးလေးလည်းကောင်းတယ်ပေါ်ဝါစီးရမယ်ဆိုတော့သိဘုံမကြောက်မြတ်စွာဘုရားမှာမဟောကြားထားခဲ့တာလေဘာကြောင့်ပေါ်ဝါစီးခံရတာလဲပေါ့နော်စိတ်ထဲမှာဘုံမကြောက်ဒါနဲ့ဩတာအသရိယဝါဒနေမှာပဲဆရာသမားစင်ဆက်လက်ခံကျင့်သုံးတဲ့အရာဖြစ်မှာလို့စီးတယ်။စီးတဲ့အခါမှာဘောဟာစီးခြင်းရဲ့အကျိုးကျေးဇူးတွေတွေ့လာရတယ်။မျက်စိဖွင့်ပြီးတော့မျက်စိဒီတိုင်းမှိတ်ပြီးတော့မှတ်မယ်ဆိုရင်လွယ်တကူပဲအတံပလန်ကြားပြီဆိုရင်မျက်လုံးကဖွင့်ကြည့်လိုက်နိုင်တယ်။ဘောဟာစီးတာတော့ဖွင့်မကြည့်တော့ဖွင့်မကြည့်မိတော့ဒီတစ်ချက်ကအာသာသွားပြီ။နောက်ဘောဟာစီးထားတာဖြစ်တဲ့အတွင်းဘို့ပေါ့နော်တရားထိုင်ရတာဖိဖိစီစီဖွင့်နိုင်တယ်လို့ထင်ပါတယ်။အဲ့တော့အလင်းနမိတ်တွေရလာတဲ့အခါမှာအပြင်ကအလင်းနမိတ်အတွင်းကအလင်းနမိတ်နဲ့ကွက်ကွက်ပြပြခွဲခြားစွာတည်ပြီးတော့မှတန်တရားတွေရှင်းသွားတာအဲ့တော့ဦးဇင်းတို့ဘောဝါစီးခိုင်းတဲ့အဓိကရည်ရွယ်ချက်ကတော့အလင်းနမိတ်အပြင်ကအလင်းနဲ့အတွင်းအတွင်းကအလင်းနမိတ်ခွဲပြားစွာနဲ့တည်ဖို့ရရှောင်းနိုင်ဖို့ရအတွက်စီးခိုင်းခြင်းဖြစ်ပါတယ်ဒါဒါမှတချို့ယောဂီပုဂ္ဂိုလ်တွေဘောဝါစီးပေမဲ့ကိုရရှိထားတဲ့အလင်းနမိတ်ကိုတန်တရားတွေဖြစ်ကြတာရှိပါတယ်အကေဘဝများမစီခိုင်းဘူးဆိုလို့ရှိရင်လုံးဝတန်တရားတွေဖြစ်နေမှာအဲ့ဒါလိုတန်တရားမဖြစ်ဖို့ရအတွက်ဘဝစီခိုင်းရခြင်းဖြစ်ပါတယ်ပေါ့နော်အဲ့တော့ရှင်းဥသောစကလေးကထူးထူးခြားခြားဖြစ်တာဘဝစီထိုင်ခိုင်းနေဘဝစီထိုင်ခိုင်းနေပေါ့နော်နောက်တရားတွေမှတ်တယ်ဝါယဝမအာနာပါနမှတ်တော့လေခဏစဉ်နေရွတ်တက်ပြီးတော့မှတ်ရတယ်အလင်းနမိတ်တွေရောက်တော့ဖျားတွေဖူးအနီးအဝေးနတ်ပြည်မြမပြည်ပေါ့နော်ဒီနေ့ဆိုနတ်ပြည်တက်ပြီးတော့ဖူးမယ်အရာတွေကိုဖူးပြောတယ်အဲ့ဒါလိုဖူးရတာထူးထူးခြားခြားတွေရင်ဖြစ်နေတာပေါ့နော်တကယ်စမ်းကြပါလေပေါ့နော်ယခုခုကလိုသိပ္ပံခေကြီးမှာဆိုလို့ရှိရင်ဒီနေ့စနစ်ကတော်တော်ကြီးကိုစမ်းကြတယ်လို့ပြောရမှာပါအဲ့တော့ဦးဇင်းတို့ယောဂီတွေလျှောက်တဲ့အရာရောဦးဇင်းတို့ဟောတဲ့အရာရောမိမိတို့ဖတ်တဲ့ဓမ္မယတတရားတွေ့ကြုံတွေရဲ့အရာရောအမှန်လေးလာပြီးတဲ့အခါမှာဟုတ်တလားမဟုတ်ဘူးလားစစ်စစ်ကြည့်တဲ့စစ်စစ်ကြည့်တာတန်မျိုးတွေဖြစ်ပေါ်လာပါတယ်အဲ့ဒါဦးဇင်းတို့ကျမ်းဂန်ဒီမှာအမှန်တရားအဖြစ်လက်ခံယုံကြည်ရတဲ့အချက်၃ချက်ရှိပါတယ်ဒါအမှန်တရားပဲအမှန်တရားဟုတ်တယ်ဆိုတာကိုလက်ခံရမယ်လက်ခံရမယ်ဆိုပြီးတော့မှသတ်မှတ်ဆုံးဖြတ်ချက်ချထားတဲ့အချက်၃ချက်ပါအဲ့ဒီအချက်သုံးချက်နဲ့ညီညွတ်တယ်ဆိုရင်ကိုယ်အတိညာဏ်ကမလုံလောက်ရင်တောင်မှဒါလက်ခံယုံကြည်ရမယ်သဘောတရားပါဒါဖြင့်အမှန်တရားဖြင့်လက်ခံယုံကြည်ရတဲ့အချက်သုံးချက်နံပါတ်၁ကမျက်မြင်ကိုယ်တွေ့ဖြစ်ပါကလေတဲ့အမှန်တရားဖြင့်လက်ခံယုံကြည်ရမယ်ဒါတော့ရှင်းရှင်းပါတယ်မျက်မြင်ကိုယ်တွေ့ဖြစ်နေပါလေရဲ့မဟုတ်ဘူးဆိုပြီးတော့မှစွန့်ညင်းနေလို့မရအောင်မျက်မြင်ကိုတွေ့ဖြစ်ပါကလေတဲ့အမှန်တရားဆိုပြီးတော့လက်ခံယုံကြည်ရမယ်တဲ့ဒါနံပါတ်၁ချက်မျက်မြင်ကိုတွေ့မဖြစ်စေကမူကြောင်းကျိုးစင်ကျင်၍ရလျင်လဲလက်ခံယုံကြည်ရမယ်မျက်မြင်ကိုတွေ့တော့မရှိမဖြစ်ဘူးပေါ့နော်တော်တော်ပဲကြောင်းကျိုးစင်ကျင်ပြီးတော့ကြည့်လိုက်မယ်ဆိုလို့ရှိရင်ဒါဖြစ်နိုင်တယ်ဒါမဖြစ်နိုင်ဘူးဆိုတဲ့အရာကြောင်းကျိုးစင်ကျင်ပဲဆိုလို့ရှိရင်ကြည့်ရတာတွေရှိပါလေပေါ့နော်ဥပမာလေးတော့ဥစဉ်တို့တွေအများကြီးပြောမလို့တော့ပေါ့နော်အချင်းကလည်းမရမျက်မြင်ကိုတွေ့မဖြစ်ပေမဲ့က
张就生来比了新进入下个人来来看有几样没给那么多张就没你越多嘞也还比较细路比较细两个慢的要一切来看有几他人嘞有几样没那他慢的要一切来看有几样的切东西别把的也都是那么那么有点的我等待的他们来被地东西那边等待吧人民国对都都没有给你把那我真的地毛那么有点的以撒点比较低给了苦钱的把那边民国的比较不定啊在家家的不鼓励了苦钱的许多家比把那苦钱拿给比把那都都也苦对我来陪比如东大吧新鲜吧အဲ့တော့ကိုတွေ့တွေ့နေတဲ့ယောဂီပုဂ္ဂိုလ်ရတာသူပြောစရာမလိုတော့ဘူးပေါ့နော်။မြတ်ပြန်ကိုတွေ့တော့မဟုတ်ဘူး။ကြောင်းကျိုးဆင်ခြင်၍ရတယ်။ဒီနည်းစနစ်ကလူပြိင်းတွေပဲအာထုတ်တာလား။မတိနားမလဲတဲ့ပုဂ္ဂိုလ်တွေပဲခေါ်ပြီးတော့အာထုတ်ပြီးတော့ကြောချောင်းအောင်လုပ်နေတာလား။အဲ့လိုလည်းမဟုတ်ဘူး။ဟိုဒီနည်းစနစ်ကအဦးဇင်းတို့ဗမောဆရာတော်ဘုရားကြီးဆိုလို့ရှိရင်အခုချိန်တိုင်းဟိုဒီမောင်တော်မြေစင်းဒီကမ္မထံကိုပဲဆရာတော်ဘုရားကြီးရှိမှာပွားများအထုံနေပါတယ်ဆရာတော်ဘုရားကြီးဟောကြားထားတဲ့မြို့ဒီအနေနဲ့ပတ်သက်တဲ့ဟောဥစဉ်တော်ဩဝါဒကထာတွေလည်းရှိပါတယ်ဆရာတော်ဘုရားကြီးကအခုဥစဉ်တော်အခုချိန်ထိဘောင်းတော်မြေစင်းဒီများရဲ့ဩဝါဒစတိယဆရာတော်ဘုရားဖြစ်ပါတယ်အရကညောင်တုံးဘန်းညောင်တုံးပေါ့နော်လာယရဏဆရာတော်ဘုရားတို့အထုတ်ခဲ့တဲ့ဤဒီပေါ့နော်ဟောစကိုင်းမှာဆိုလို့ရှိရင်ရွှေတောင်ဦးဆရာတော်ဘုရားတို့ပေါ့နော်လေဒီဆရာတော်ဘုရားတို့တကယ်ဆရာတော်ဘုရားကြီးတွေအာထုတ်တာအဲ့တော့ဒီဆရာတော်ဘုရားတွေကြီးတဲ့အခါမှာတကယ်စာတတ်ပိတတ်ပုဂ္ဂိုလ်တွေပဲသင်ပေါ်ကြောကြောင်းအောင်လုပ်နေတယ်ပေါ့နော်ဒီလိုပုံစံမျိုးဆိုလို့ရင်ဘယ်အာထုတ်မလဲပေါ့နော်ဒီလိုကြောင်းကျိုးစင်ကျင်ပြီးတော့မှလက်ခံယုံကြည်ရမယ်ပေါ့နော်အေးအဲ့လိုကြောင်းကျိုးညင်ညွတ်လို့ဒါလေရဟန်းဘက်ကရောလူဘက်ကရောဟုတ်တယ်မှန်တယ်ဆိုပြီးတော့မှအခုချိန်ထိလက်ခံထားကြခြင်းပဲဖြစ်ပါတယ်ပေါ့နော်ဒါဟုပဲအေဟိပတိကဂုံလို့ခေါ်ပါတယ်အဲ့ဆိုဘုရားရဲ့တရားဂုံတော်6ပါးမှာဆိုရင်အေဟိလာကေပတ္တရှုကြည်လက်ခံကျင့်သုံးရှုမှတ်ပွားများအာထုတ်ကြည့်လို့တကယ်တွေ့မှတကယ်မြင်မှယုံပါဆိုပြီးတော့မြတ်စွာဘုရားကသူ့ရဲ့တရားတော်ကိုအမှတ်ကန်ချက်ပေးပြီးတော့မှဟောကြားထားတာရှိပါတယ်ပေါ့နော်ဒါအမှန်တရားဖြင့်အောင်တော်မြေစင်းဒီဘုရားပို့လို့ရတဲ့ပုဂ္ဂိုလ်ရောမရတဲ့ပုဂ္ဂိုလ်ရောဘောနော်ဒါလက်ခံယုံကြည်ရမယ့်အချက်၃ချက်ဖြစ်ပါလေ။အဲ့တော့ဦးဇင်းတို့ဒီနေ့ဘုရားပို့သင်ခန်းစာမှာဆိုလို့ရှိရင်လူပိယဘုရားတွေဖွင့်ပြပြီးတော့ပါပြီ။လူပိယဘုရားတွေဖွင့်ပြပြီးတဲ့နောက်မှာနတ်ပြည်မှာတက်ရောက်ပြီးတော့ဘုရားများဖွင့်ပြကြရမှာဖြစ်ပါလေ။အဲ့တော့နတ်ပြည်ကဘုရားတွေဖူးတဲ့အခါမှာဦးဇင်းတို့နတ်ပြည်ဒီနတ်ပြည်တောင်ရင်သာနတ်ပြည်ဆိုတာတစ်ချိန်ကမကားလူလင်တို့၃ချိန်၃ရောက်တော့တကယ်ချင်းများလမ်းဒီပေါက်တရားဒီဆောက်ရေတွင်းရေခမ်းဒီတူပေါ်ပြီးတော့သူတို့ရဲ့ကြောင်းကျိုးဆက်ခေါင်းပုကုတူတရားတွေကြောင့်တောင်ရင်သာနတ်ပြည်မှာဖြစ်ပေါ်လာတယ်ပေါ့နော်အဲ့တော့မကားလူလင်တို့အမြဲတမ်းလက်ခံကျင့်သုံးတဲ့တောင်ဝတရားပူဇော်ရမယ့်အရာ၅မျိုးရှိပါတယ်။ဦးဇင်းတို့မကန်းလူလင်ရဲ့သက်ကြောင်းတွေတော့ပြောမနေတော့ဘူးပေါ့နော်။မကန်းလူလင်တို့မကန်းလူလင်တို့ရွာမကန်းလူလင်တို့အဖွဲ့မှာသူနဲ့သူ့ဘဝင်းကျင်အားလုံးငိတ်ချမ်းသာရဖို့ရတဲ့အားလုံးလိုက်နာရမယ့်အချက်၅ချက်အခြေခံမူချတာတာရှိပါတယ်။အဲ့တော့ဒီအခြေခံမူကလည်းပဲဦးဇင်းတို့အခုကဘာအခုကလူသားတွေအားလုံးလိုက်နာကျင့်သုံးပေဆိုတကယ်ငိတ်ချမ်းရရနိုင်တဲ့အရာတစ်ခုဖြစ်ပါတယ်။ဘာကြောင့်လဲတော့သူတို့ခေတ်မှာသာသနာပကာလမှာသူတို့တွေကလူဖြစ်တာ။သာသနာပကာလမှာလူဖြစ်တာဖြစ်တည်တယ်မဟုတ်မြတ်စွာဘုရားရဲ့အဆုံးမတော့မရအောင်။တိုးတော်လေးပဲသူတို့နားလည်တယ်လို့အမြဲတမ်းလက်ခံယုံကြည်ပူဇော်ရမယ်။တာဝန်ဝတ္တရားအဖြစ်ထိမ့်သိမ်းရမယ့်အရာ၅မျိုးချမှတ်လိုက်တယ်။နံပါတ်1တရားရယဉ်ကျေးမှုကိုထိမ့်သိမ်းရမယ်။အဲတော့မကလူလည်းမစလရွာသူရွာသားအားလုံးလိုက်နာကျင့်သုံးရမယ်။ကျင့်ဝတ်ကတဲ့ကျိုးရရင်ကျင်းဖို့ပဲတဲ့ဒါလည်းသိရင်ကြည်ပါလေပေါ့နော်ဦးဇင်းတို့နိုင်ငံမှာလည်းပဲရိုးရရင်ကျင်းဖို့ဆိုတာရှိပါတယ်နိုင်ငံရဲ့တော်တော်မှာပဲသူရဲ့ရက်ရွာလေးတွေပေါ့နော်ရက်ရွာတွေမှာလည်းပဲရိုးရရင်ကျင်းဖို့ဆိုတာရှိပါတယ်ဘလော့ပဲခရီးစီးကြောင်းကမြန်လာမြန်လာကိုယ့်ရဲ့ရိုးရရင်ကျင်းဖို့ကိုတော့မပြတ်အောင်ထ
ထိနိုင်ရမှာပဲမြမလူမျိုးကမြမရင်ကျင်းမှုထိန်းကိုထိရမှာပဲပေါ့နော်မြမလူမျိုးဖြစ်လာပြီဆိုရင်အဓိကမြမစာတအောင်သင်ရမယ်ကျန်တဲ့စကားတက်တံမတက်တာအခုအပိုင်းမဟုတ်သေးဘူးအရေးမကြီးဘူးအရေးမကြီးဘူးဆိုခင့်တဲ့ရှင်ဖို့ရတဲ့ဆိုတော့အရေးကြီးတာပေါ့မြမမိဘကမွေးလာတယ်ဆိုရင်ဒီမြမကလေးဟာဗမာစာတက်ကိုတက်ရမှာပဲကျိုးဦးဇင်းတို့ဒီရိတ်တာကိုရောက်လာတယ်ဆိုလို့ရှိရင်ဦးဇင်းတို့ဘုံမကြတာရှင်ဖျားတပိတော်သားလေးကဗမာစကားမပြောတတ်ဘူးဗျာတဲ့အင်္ဂလိပ်စကားပဲပြောတတ်တာဗျာအဲ့တော့မိဘပြည်သူကတော့တော့ဂုံယူပြီးတော့မှပြောတာပေါ့နော်အမှန်တကယ်ကတော့အဲ့လောက်မိဘဖြစ်သူကချို့ယွန်းတာရှိကိုမရှိပါဘူးပေါ့နော်အဲ့တော့မြန်မာလူမျိုးဖြစ်ပါလေရဲ့မြန်မာစကားမပြောတတ်ဘူးဆိုတာသိကိုရှစ်စရာကောင်းပါတယ်နောက်မြန်မာရိုးရာရင်ကျင်းမှုတွေရှိတယ်ပေါ့ဒါရီယာထိန်းသိမ်းရမယ်အရာတွေရှိပါတယ်ကောင်းသည်ဖြစ်စဉ်မကောင်းသည်ဖြစ်စဉ်ရိုးရာရင်ကျင်းမှုအနေဖြင့်ဖြစ်ပေါ်နေတဲ့အရာတွေမြန်မာနိုင်ငံမှာသူတို့ရှိတယ်ပေါ့နော်ဥသင်တို့နတ်ပွဲကြီးတွေဆိုတာသူမကောင်းမှုသိတယ်မကောင်းမှုဆိုတာဥသင်တို့စော်ကားတာမဟုတ်ဘူးပေါ့နော်ငွေကုန်ကြေးကြရည်ညားတာမျိုးတွေပေါ့နော်ဒါတွေရှိလို့ပေါ့တချို့ဆိုလို့ရှိရင်ဒီရိုးရာရင်ကျင်းမှုတရက်အနေနဲ့ထိန်းသိမ်းထားတာလေးရှိပါတယ်ပေါ့နော်နိုင်ငံတိုင်းရွာတိုင်းမျိုးနယ်တိုင်းမျိုးတိုင်းမှာပေါ့နော်ဒါနံပါတ်1အရေးကြီးဆုံးအရာရိုးရာရင်ကျင်းမှုကိုထိသိမ်းရမယ်တဲ့ရိုးရာရင်ကျင်းမှုအရေးကြီးတယ်နံပါတ်2တဲ့ဆရာသမားကိုဆရာသမားရဲ့ကျေးဇူးကိုမမေ့ရဘူးတဲ့ဆရာသမားကိုမစော်ကားရဘူးတဲ့ဆရာသမားရဲ့စွတ်စွတ်မအောင်မှနေရမယ်တဲ့ဆရာသမားနဲ့ရှင်တွဲပြီးတော့မှဘဝကိုတည်ဆောက်ထားရမယ်ဆရာသမားစီရအကြံဉာဏ်တွေယူရမယ်အဲ့တော့ဆရာနဲ့ရှင်တွဲတာပစ်တည်တွဲမှုဒီပုဂ္ဂိုလ်တရားလေးလေးမှရင်ကျေဖို့ရာရတိုင်းတော့တည်ကြသွားပြီ။ဟာတကမိဘနှစ်ပါ။ဘိုးရဲ့ကျေးဇူးများတာမိဘနှစ်ပါတဲ့။ကို့ပေါ်မှာမိဘနှစ်ပါကျေးဇူးများတယ်။မိဘကျေးဇူးကိုထိုက်တင်တဲ့လောက်ဆက်ကြရမယ်တဲ့။ဒါသူတို့ရဲ့လုပ်ဆောင်ရမယ်တောင်းဝန်တရားတွေ။နောက်နံပါတ်၄ကကဘာသူကဘာသားများတဲ့။ကဘာသူကဘာသားတွေငြိမ်းချမ်းသာရအောင်လုပ်ပြရမယ်တဲ့။ကြောသားရင်သားမခွဲခြားဘဲနဲ့သူတို့အတွက်တရားဝါပြောဖို့ရတဲ့စီပင်ဖို့ရတဲ့တတ်နိုင်သလောက်ပရာဟိတလုပ်တည်လုပ်ပြရမယ်။အတကနံပါတ်၅လူသားတွေတွင်မဟုတ်ဘူးတဲ့ကျင်းကတိစ္ဆာရေမြေတောတောင်ရာဒီမြေတောတောင်များပေါ့နော်။အဲ့တော့တိစ္ဆာလေးတွေပေါ့နော်။မတက်ဖြတ်ရဘူးပေါ့နော်။မတက်ဖြတ်ရဘူးရေမြေတောတောင်တွေမဖြုံးတိရဘူး။အဲဒီလိုပုံစံမျိုးတို့ချက်မှတ်ထားတဲ့အရာ၅ချက်။ဘုရားယဉ်ကျေးမှုထိန်းရမယ်။ဆရာသမားကျေးဇူးတိရမယ်။မိဘကျေးဇူးတက်နိုင်သလောက်ဆက်ရမယ်။ကဘာသူကဘာသားများအတွက်တက်နိုင်သောပရာဟိတလုပ်တည်လုပ်ရမယ်။ကျင်းကတိရိစ္ဆာန်ရင်းပြတောတောင်တွေကိုထိန်းသိမ်းကာကွယ်ဆောင်ရှောက်ရမယ်။အဲ့ဒီအချိန်ကစပြီးတော့သူတို့မှာဒီရင်းစာလေးတွေကိန်းဝင်နေတော့ဘာလုပ်ကြတယ်လဲဆိုတော့လမ်းတွေဖောက်တယ်။တရားတွေစောက်တယ်။ရေတွင်းရေကန်တွေတူပေါ်တယ်။ဇရက်တွေစောက်တယ်။အဲ့ဒီကောင်းမှုရဲ့အရှင်ကြောင့်တဲ့တောင်းလင်းတာနှက်ပြီးမှနတ်သားနတ်သမီးတွေဖြစ်ပေါ်လာခဲ့ပါသေးပေါ့နော်။ဒါသမိုင်းနောက်ကန်ကျောင်းတရားလေးဖြစ်ပါလေပေါ့နော်စကြောင်းအတိကတော့အတိကြတော့မဟုတ်ပါဘူးပေါ့နော်စကြောင်းတိကြတော့ဥသင်တို့ဓမ္မပဒမှာမကဝတ္ထုဆိုတာရှိပါလေအဲ့ဒါလေးကိုမိတို့လေ့လာပြီးတော့မှဖတ်ရှုပါပေါ့နော်အိမ်မမြတ်စွာဘုရားဒီမဟာလိမင်းသားကိုတရားမင်းနဲ့ပတ်သက်တဲ့ပြဿနာတွေရောတရားမင်းဖြစ်တဲ့ကျင့်ဝတ်တွေရောဟောကြားတတ်တာရှိပါလေပေါ့နော်ဒါဥသင်တို့ကဒီအမြည်တော်လောက်တာလေဟောကြားပေးခြင်းဖြစ်ပါလေပေါ့နော်ဒီနေ့ဖူးရမယ်ဖရာတွေကတောင်းလင်းတာနတ်ပြည်လူပြည်ရဲ့ရှေ့တည့်မြောက်မှမြောက်ပြည်မှာရှိတဲ့တောင်းလင်းတာနတ်ပြည်ပေါ့နော်မိမိတို့ရဲ့နေထိုင်ရာအရရဲ့အရှေ့တည့်ရဲ့မြောက်ဖဲ့ဆိုတာအရှေ့မြောက်ယွန်းယွန်းလေးကိုဆိုလိုတာပါအရှေ့မြောက်ယွန်းယွန်းမှာမိမိတို့ဒီလှည့်ထိုင်ရမှာအဲ့တိုင်ပြီးတော့ဖူးရမာကဆူလာမဏိစီတီပင်လေကတိပင်ပန္ဓုကံပလာမြတ်ကျော်ဖျာသူတ္တမဇေယဝိစယန္တာပြတ္တအာစုဖူးရမာအဲ့တော့ဦးဇင်းတို့ဒီနေ့ထူးထူးခြားခြားဖြစ်တာကတောင်းရင်သာနတ်ပြည်ကိုဖူးတဲ့အခါမှာဒီညကိုပဲအထူးအပြင်ရအောင်ဖူးပါဒီနေ့ဟာလာပြီနေ့ဖြစ်တည်တွင်မှုမိမိတို့လည်းပဲဒါကံကောင်းတယ်လို့ကံကောင်းတဲ့အပတ်စဉ်ထဲမှာပါတယ်လို့ပဲတတ်မှတ်ရမှာဖြစ်ပါလေ။အဲ့မှာပါလေဆိုတော့သူတ္တမစီရသူတ္တမစီရတဲ့မှာဆိုရင်လာသန်းရှိရလာသုတ်ရှိရလာပြည့်လာကွယ်ဒီတိုင်းနတ်သဘင်အစီဝေးပေါ့နော်ရှိပါလေ။အဲ့တော့နတ်သဘင်အစီဝေးလုတ်တဲ့အခါမှာသူက
ဥပုံလေးတွေမှာပဲသူကလောက်တာဥပုံလေးကိုတက်ရောက်ပြီးတော့ဖူးမှသာလေဒါအတွေ့တာဥပုံလေးမဟုတ်ဘဲနဲ့တက်ရောက်ပြီးတော့ဖူးပြီးဆိုရင်ဒီအစည်းဝေးတို့ဘာညာလို့ဆိုတာမတွေ့တော့ဘာပဲတွေ့မှာလဲလို့ဆိုလို့ရှိရင်ပေါ့နော်တွတ်တမဆရာကြီးတော့ပဲတွေ့မှာဖြစ်ပါတယ်ဒါကြောင့်မမီတော့ဟာဒီနေ့ဥပုံလေးဖြစ်တည်အတွက်မို့ဖူးလို့ရတဲ့ပုံကောင်များတက်နိုင်တဲ့လောက်အေးပြက်ရင်ပြက်သွားပါစေဒီနေ့မအေးရရင်လည်းပဲကိစ္စမရှိဘူးပေါ့နော်ရုံပိရက်တွေရောက်လာပြီလို့ထင်ပါတယ်မနေ့ကဘန်လို့ဆိုတာအဲ့တော့ဒီနေ့မှာပဲဆူလာမနီစီဒီတို့ကိုတက်ရောက်ပြီးတော့ဖူးပေးပါပေါ့နော်ဒီနေ့ကဥပုံလေးဖြစ်တည်အတွက်မို့အဲ့တော့မေတ္တာဖို့ခွန်တောင်းရမှာကဆူလာတောင်းလင်းတာနတ်ပြည်နယ်ရှိကြကုန်သောတရားမင်းနဲ့တကွာနတ်အပေါင်းတို့ဒီလည်းကောဆူလာမနီစီဒီပင်လေကတိပင်ပန္ဓုကပလာမြတ်ကျော်ဗျာတုတ္တမစီရဲ့ဝိဇယန္တာပြတ်တတ်တို့ကိုဆောင်းလျှောက်ရင်ဒီကြကုန်သောနတ်အပေါင်းတို့ဒီလည်းကောကျမ်းပါကြပါစေချမ်းသာကြပါစေယနေ့ကျွန်တို့သည်ဤဘုရားတွေကိုလာရောက်၍ဖူးမြော်မိဖြစ်ပါသည်ဘာမှမနှောက်ယှက်ပါဘူးဖူးမြော်ယုံတက်တက်ပါဖူးမြော်ခွန်ပြုပါဆိုပြီးတော့မေတ္တာဖို့ခွန်တောင်းပါမေတ္တာဖို့ခွန်တောင်းပြီးသွားပြီဆိုရင်ငါဤစေဇူလာမဏိစေတီငါဤစေပင်လေကတိပင်မိမိတို့ဖူးကျင်တဲ့ဘုရားစီကိုအရင်ဖူးကျင်တဲ့ဘုရားစီကိုစိတ်ကိုရအောင်ပို့ပါငါဤစေဆူလာမဏိစေတီငါဤစေဆူလာမဏိစေနမိတ်ကိုထောင်ပြီးတော့လွတ်ပါနောက်တခါဒီဘုရားဒီမှာကထူးခြားတာကတော့အိပ်ပြီးတော့ဖူးမယ်ဆိုရင်လေဒီဘုရားဒီမှာဖူးလို့ရပါတယ်ပေါ့နော်အဲ့တော့အထက်ကိုထောင်ပြီးတော့လက်ရလွတ်ရတာဖြစ်တည်အတွက်မို့ပေါ့နော်ပလက်လေးလံတရားလေးမှလင်းနမိတ်လေးရလွတ်မို့နမိတ်ကိုထောင်ပြီးတော့ပို့လိုက်မယ်ဆိုလို့ရှင်လည်းပဲရပါတယ်အဲ့တော့ဒီမြေစင်းဒီမှာထူးခြားတာကကိုယ်စိတ်ကရောက်ပြီထင်ရင်ရောက်တော့တာပဲကိုယ်စိတ်ကမရောက်သေးဘူးထင်လို့ရှိရင်မရောက်သေးဘူးကိုယ်စိတ်ကဖြစ်ပြီထင်လို့ရှိရင်ဖြစ်တာပဲကိုယ်စိတ်ကမဖြစ်သေးဘူးထင်လို့ရှိရင်မဖြစ်တော့ဘူးကဲသူလာမဏိစေတီဆိုကိုယ်စဟာဝေးကြီးပဲနတ်ပြည်လူပြည်ရဲ့အထက်အဝေးကြီးသွားနေရမဝေးနေပြီဆိုစိတ်ကဝေးနေပြီဆိုလို့ရှိရင်လည်းရောက်ဖို့ဟာဝေးတော့တာပဲကဲသူလာမဏိစေငါးကြီးစေသူလာမဏိစေတီငါးကြီးသူလာမဏိစေတီရောက်ပြီဆိုတာနဲ့လူခေါ်နာကိုဝတ်တကူကဆူလာမဏိစီတော်ကိုရှောက်သွားတော့တာ။အဲ့တော့ရောက်တဲ့အခါမှာဘာဖြစ်တတ်တယ်လို့ဆိုလို့ရှိရင်စေတီကအကြီးပဲဖြစ်နေတတ်တယ်။လူသားတို့ရဲ့မျက်စိဖြင့်မြင်နိုင်လို့မရတော့အောင်ကြီးနေပြီဆိုရင်ကိုညွှတ်ရမှာကလူသားတို့ရဲ့မျက်စိဖြင့်မြင်နိုင်တဲ့ပမာဏလောက်ကိုပြပါဆိုပြီးစိတ်ထဲကညွှတ်ပေးမယ်ဆိုရင်လူသားတို့ရဲ့မျက်စိဖြင့်မြင်နိုင်တဲ့ပမာဏလောက်ကိုတွေ့ရပါမယ်။အဲ့တော့စေတီကိုပတ်ပတ်လေကြည့်အရန်စေတီတွေရှိသလားကြည့်အရန်ပန်းဝိုးတွေရှိသလားကြည့်လူပီကဘယ်ဖျားနဲ့တူတလဲဆိုတာလည်းပဲကြည့်မနက်ဖန်မှာဒါတွေရှောက်ရမှာဖြစ်ပါတယ်။နောက်အတွန်းထဲမှာဆိုလို့ရှိရင်စံတော်ရှိတယ်ဆွဲတော်ရှိတယ်။လက်စာဖျားတော်ထွက်တဲ့အချိန်တုန်းကဆိုရင်သကြာမင်းကနေပြီးတော့မှစံတော်ကိုကြက်ကလေးနဲ့ပိတ်ဆောင်ပြီးတော့ဆူလာမဏိစေတီထဲမှာတည်ထားတာ။လက်စာဖျားပဋိဋ္ဌိပံစံတော်ဒေါနာပုံသားကြီးကနေပြီးတော့တတ်တော်တွေဝေးတဲ့အခါမှာဒေါနာပုံသားကြီးစီကမှတစ်ဆင့်တရားမင်းကနေပြီးတော့မှဆွဲတော်ကိုဟောဒီဆူလာမဏိစီဒီထဲမှာတည်ထားတာအဲ့တော့စံတော်ခွေထားသလားကောက်ထားသလားဘယ်နားမှာဘလို့စီးထားတာလဲဘဲပေါ်မှာတင်ခဲ့တာလဲတီချလေးကြည့်ပါဆွဲတော်ကလည်းဘယ်ရွယ်စားရှိတယ်လဲဆိုတာလည်းပဲကြည့်ခဲ့ပါဆူလာမဏိစီဒီကြည့်ပြီးဖုတ်ပြီးသွားပြီဆိုရင်အမြတမ်းဘေးဝေးသောနံလေကားတွေရှင်းပဲရှိဒါတွေအကုန်လုံးပတ်ပတ်လေကြက်ကြက်နတ်နတ်တေချာလေးကြည်ခဲ့ပါအသေးခွဲသေးဘူးအားမရသေးဘူးဆိုလို့ပြန်ပြန်ပြီးတော့မှဖူးပေးပါပေါ့နော်မေတ္တာလေးများများဖူးပေးနောက်ပင်လေကတိပင်ခုနဝမြောက်တုံးကမေတော်ဖြစ်ခဲ့ဘူးတဲ့တန်တုတိတ္တနတ်တော်ကိုကျေးဇူးဆက်ဖို့ဆိုတဲ့အနေနဲ့မြတ်စွာဘုရားပင်လေကတိပင်ရဲ့ခြေရင်ပန္ဓုကံပလာမြတ်ကြောက်ပြာပေါ်မှာထည့်ရောက်ပြီးတော့တည်င်းသုံးပြီးတော့ဘိဓမ္မာခုနှစ်ကြံဟောကြားခဲ့တဲ့နေရာပင်လယ်ကတိပင်ကြီးကိုလည်းကြည့်ခဲ့အဖူးထစ်တင်နဲ့လားပြောင်းပြောင်းချောချောကြီးလားထမ်းပင်ကြီးတို့လိုပေါ့နော်ပြောင်းဘာမှအကိုင်းခက်တွေမပါနဲ့ပဲတဲ့ဒီတိုင်းကြီးပဲဖြားထွက်နေတဲ့ပင်ကြီးလားအကိုင်းခက်တွေရှိသလားတိပင်ကြီးကအဖူးထစ်တွေများရှိသလားအတီးရွဲ့အပွန့်ပုံသနာဘယ်လိုပုံစံမျိုးလဲပေါ့နော်ကြကြနနာကြည့်ခဲ့ပါနောက်ပန္ဓုကမလာမြားကြောက်ဖျားရကြောက်ဖျားဆိုပေမဲ့အမှန်တကယ်တော့ဆိုဖာကြီးလိုပဲပြောရမှာပဲပေါ့နော်ဥစဉ်တို့ကြောက်ဖျားပြော့ရှိတယ်ဆိုတာတောင်ဝိဒာနတ်ပြည်မှာပဲရှိတယ်လို့ပြောရမှာပဲအဲ့တော့တောင်ဝိဒာနတ်ပြည်မှာကြောက်ဖျားပေါ်မှာဘာတင်ထားတယ်လဲဘာခင်းထားတယ်လဲ
ဘိမာယောရွှေနေရွှေရင်ငွေတွေဘာတွေနဲ့ကုတ်ထားတယ်လဲကြည့်မြတ်စွာဘုရားအဲ့ဒီကြောက်ပြဘောဘလို့တက်တာလဲနောက်မြတ်စွာဘုရားရှင်ကိုတော်မြတ်ကြောက်ပြဘောကနေဘိဓမ္မာတရားဟောကြားနေတဲ့ပဂတိပုံစံတိုင်းတွေ့ရပါလို့ဤဆိုပြီးတော့စိတ်ညွတ်ပြီးတော့ဖူးခဲ့ပါနောက်သုတ္တမဇေယျနဲ့ဝိသယနာပြတ်ဆက်သုတ္တမဇေယျအဲ့တော့အဲ့ဒီမှာဘုရားကံနေရှိသလားမရှိဘူးလားတရားဟောပလင်လေးရှိသလားမရှိဘူးလားအခင်အမိုးဒါတွေအကုန်လုံးကိုအသေးစိတ်ကြကြနာနာကြီးကြည့်ပြီးတဲ့နောက်မှာဟောဒီသုတ္တမဇေယျအထဲနတ်သဘင်စီဝဲဝဲကျင်းပနေတဲ့ပုံကိုမြင်ရပါလို့ဤဆိုပြီးတော့စိတ်ညွတ်ပြီးတော့ဖူပါနောက်ဝေဇယနာပြတ်သက်တရားမင်းရဲ့ဆံရသုတ္တမဇေယျနဲ့ဝေဇယနာပြတ်သက်ဘယ်စာဦးကဒါနာတယ်လဲရှင်ပြီးတော့ကြည့်ပြီးတော့ပြီးဆိုမှဝိဇယနာဗိမာန၌တရားမင်းစံတည်တော်မူပုံကိုတွေ့ရပါလို့ဤဆိုစိတ်ညစ်ပြီးတော့ဘူးပေါ့နော်အဲ့မှာကြည့်ခဲ့ပေါ့နော်တရားမင်းကချောသလားမချောဘူးလားဘယ်လိုပုံစံမျိုးလဲဆိုတာကြည့်ခဲ့ပေါ့နော်ဦးဇင်းတို့ပြောပြောနေတဲ့တရားမင်းပေါ့နော်မင်းတို့ကြည့်မယ်ဆိုလို့ရှိရင်ကြည့်ခဲ့အခြားသောနေရာဌာနတွေကတော့မိမိတို့သဘောပါပဲနန္ဒကံတို့နန္ဒဝင်ဥယျံတို့ဒါလေးရှိတယ်ပေါ့နော်နန္ဒကံတို့နန္ဒဝင်ဥယျံတို့မှမရောက်ဘူးဆိုလို့ရှိရင်လောကမှာပြောစရာရှိတယ်ဆိုတာပြောလို့မရသေးဘူးဆိုတာနန္ဒဝင်ဥယျံနဲ့မဟုတ်သင်တို့စာထဲမှာဆိုလို့ရှိရင်သွားလိုက်တာနဲ့တပြိုင်တည်းကပြားတွေဖြန်းပင်တွေလိုလိုရင်းထားပြီးတော့မှတချင်းစုံတွေအားဒီအမတ်တကမအမှန်တကယ်ကိုစမ်းကြဲတဲ့အရာတွေပေါ့နော်အဲ့နှက်ပြီးမှရှိပါတယ်ဦးသင်တို့ကဆိုရင်ဒီပြားတွေလည်းဖူတာပဲဇာတော်တွေမခိုင်းလည်းပဲနှက်ပြီးမှကိုယ်စားတင်ထားတဲ့လောက်ကြည်ကျင်တဲ့အရာမှန်သမျှတည်ကျင်တဲ့အရာမှန်သမျှအကုန်လုံးဝဝကွဲအောင်လိုက်ပြီးတော့မှကြည်ခဲ့တာလေးရှိပါသေးပေါ့နော်ဒါကြောင့်မို့အခုနတ်ပြည်ကလည်းပဲကို့မှာငွေကြီးဥစ္စာတွေဘလောက်ပဲရှိရှိငွေကြီးပေးပြီးတော့သွားလို့မရပါဘူးအခုလိုမောင်းတော်မြေစင်းလေးပြင်အလင်းသမိတ်ရစိတ်ကိုစေးစားပြီးလွတ်မှသာလည်းမရတာဖြစ်သည့်အတွက်မို့မိမိတို့ရဲ့စိတ်ကလေးကိုအေးအေးဆေးဆေးနဲ့တည်တည်ငြိမ်ငြိမ်လေးထားပြီးတော့မှမရရအောင်ဖူပါကဲရင်မရဘူးဆိုရင်စိတ်ကိုအနာပေးပါအနာပေးပြီးတော့မှဖူးမယ်ဆိုလို့ရှိရင်ဖျားဖို့တင်ငန်းစာအောင်မြင်စွာနဲ့ရရှိနိုင်ပါတယ်ဆိုတာကိုပြောကြရင်တရားဏီကုံချိုးပါတည်းတူတာတူပါတရားစပါပဲ